အားလုံးပဲမင်္ဂလာပါဗျဒီနေ့တောက်ချာနေ့အစီအစဉ်ပေါ့နော်ကျွန်တော်တို့ဒီအပတ်စဉ်နေ့စဉ်တင်ပြနေကြအစီအစဉ်တွေကနေပြီးတော့တောက်ချာနေ့ FNCG Manufacturing and Production VVA ဆိုတောက်ချာနေ့အစီအစဉ်လေးကိုရောက်ရှိလာတယ်Facility Services Mr. Factory Peace ကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်နော်ကျွန်တော်တို့ဒီနေ့အစီအစဉ်ကတော့ကျွန်တော်တို့ဒီ Friday Tip ပေါ့နော် Friday Tip မှာကျွန်တော်တင်ပြခြင်းနဲ့ဟာကတော့ stop ကျွန်တော် safety stop လို့ပြောနိုင်တဲ့ safe stop ဆိုတဲ့ဟာတွေကိုကျွန်တော်တင်ပြခြင်းပါတယ်အဲအရာဒီမပြောခင်မှာကျွန်တော်တို့ဒီမှာကျွန်တော်ပေါ်ပြထားတဲ့ husky တောက်ကြ tip ဆိုတဲ့ဟာလေးကိုဒီတိုင်းလေးရိုက်ထည့်လိုက်မယ်ဆိုရင်ကျွန်တော်တို့ FNCG manufacturing production နဲ့ပတ်သက်တဲ့ကျွန်တော်တင်ပြဆွေးနွေးတာလေးဒီအစီအစဉ်နဲ့ကြာလာမှာဖြစ်ပါတယ်နော်အဲဒါလေးကိုကျွန်တော်ပမာဏအနည်းနဲ့တင်ပြခြင်းပါတယ်ပြီးခဲ့တဲ့ဘတ်ဒီကကျွန်တော်တင်ပြဆွေးနွေးတာလေးတွေကတော့ဒီပါเนาะဒါလေးတွေ with 7 ways of prosody เนาะကျွန်တော်တင်ပြဆွေးနွေးခဲ့တယ်ပြီးတော့ဒီလက်ရှိကျွန်တော်လုပ်နေတဲ့ season လေးတွေကိုလည်းကျွန်တော်တင်ပြဆွေးနွေးခြင်းပါတယ်အခုကျွန်တော်မျှဝေဖို့အတွက်ကျွန်တော်ရေးနေတာတော့ manufacturing နဲ့ပတ်သက်တဲ့glossary လေးတွေကျွန်တော်ပြင်ဆင်ရေးသားနေပါတယ်เนาะတည်တင်တည်ထိုက်တဲ့တော့ချက်လေးတွေရေးသားနေပါတယ်အဲ့ဒါလေးတွေကတော့မပြီးသေးပါဘူးဟိုကျွန်လေးကအခုရေးနေတော့မှရှိပါတယ်เนาะကျွန်တော်အခုမှ 4-50 ခုပဲရှိပါသေးတယ်အဲ not တစ်ခုကတော့ not တစ်ခုကတော့ကျွန်တော် best manufacturing KPI ပေါ့เนาะ KPI အကြောင်းကိုကျွန်တော်ရေးသားနေပါတယ် production manufacturing မှာရှိတဲ့KPI မှာနော် what is a measuring KPI ဆိုပြီးကျွန်တော်ရေးသားနေပါတယ်အဲ့ဒါလည်းအခုဆမ်မီနာ၄မျက်နှာပဲရှိပါသေးတယ်နော်မပြီးသေးပါဘူးဟိုအခုလောလောဆယ်အဲ့ဒါရေးနေနေပဲဒီနေ့ကျွန်တော်တို့တင်ပြဆရာရှိတဲ့ဒီ production manufacturing မှာရှိတဲ့ဒီအားလုံးစိတ်ဝင်စားရေးကြီးတဲ့ stock ပေါ့နော် legend stock အကြောင်းကိုတော့နည်းနည်းလေးချင်းတို့တွင်းမှာရှင်းပြဆွေးနွေးခြင်းပါတယ်အဲ့ဒါကတော့ကျွန်တော်တို့ what is safety stock ပေါ့နော် safety stock ဆိုတာလေးကိုကျွန်တော်ဆွေးနွေးခြင်းပါတယ် safety stock ဆိုတာကကုန်ကျန် legend နော်ကုန်ကျန် legend ကုန်ကျန်ပဲဖြစ်ဖြစ်ကုန်ကျော်ပဲဖြစ်ဖြစ်ကျွန်တော်တို့ packaging material ပဲဖြစ်ဖြစ်ရေးကြီးတာပေါ့နော် all type of raw material all type of raw material ဆိုတာကျွန်တော် production လုပ်တဲ့အခါမှာ material ကမြောက်များစွာရှိတယ်เนาะ finish good တခုထွက်ဖို့ကုန်ကျော်တခု product ဆိုတဲ့တခုထွက်ဖို့ brand တခုမှာ raw material 5ခုပါမယ်เนาะ raw material 5မျိုးစက်ပြီးတော့မှလုပ်ရမယ်နောက်ဆုံးမှာ packing plastic 8တို့ carton box တို့နဲ့ထုတ်ရတဲ့ထုတ်ဖို့ရတဲ့အဆင့်ထိရောက်သွားမယ်အဲ့လိုပဲကို company ကနေပြီး product 5မျိုး6မျိုးထုတ်တယ်ဆိုရင် raw material intersection တူတာလေးရှိနိုင်တယ်เนาะဥပမာတကြားလိုဟာမျိုးပေါ့เนาะတကြားလိုဟာမျိုးဆိုရင်တူနိုင်တယ်အဲဒါမျိုးတွေပေါ့အချို့ဒီကျွန်တော်တီးနေတဲ့ပစ္စည်းတွေနဲ့ယူတွေမုတ်တွေလုပ်တယ်မြေပဲလိုဟာမျိုးတူနိုင်တယ်ဥပမာပြောပြရအောင်เนาะဆန်မှုန့်လိုဟာမျိုးတူနိုင်တယ်အဲဒါမျိုးတွေရှိတယ် all type of raw material အဲ raw material မှာလည်းဒီ safety stock ဆိုတာရှိဖို့လိုပါSafety stop ဆိုတာကပုံမှန်ကျွန်တော်တို့သွားနေတဲ့လမ်းကြောင်းမှာကျွန်တော်ထုတ်လုံနိုင်တဲ့ပမာဏရောင်းရတဲ့ပမာဏထက်ပူပန်မှုတစ်ခုနဲ့ကျွန်တော်ပို့ပြီးတော့လောင်လာတာ raw material safety stop အဲ့တော့ကျွန်တော်က demand ကဘယ်လောက်ကျနိုင်ဟိုရောင်းရဖို့ပေါ့နော် demand ကကုန်ကျော်ပမာဏက order တွေဘယ်လောက်မှားလာနိုင်လဲဒီရာသီဥတုအခြေအနေကြောင့်ပဲဖြစ်ဖြစ်တိုင်းပြည်အခြေအနေရောက်မယ်ဖြစ်ဖြစ်ကျွန်တော်ဟိုပွဲတော်ရက်တွေပဲဖြစ်ဖြစ်ပေါ့နော်။အမှတကြံမှာရောင်းရတဲ့ FNCG product တွေရှိတယ်။နော်ကျွန်တော်တို့ပြီးတော့ကျွန်တော်ဒီဒီဇောင်းတိုင်းသတင်းကြွမှာရောင်းရတဲ့ food product တွေလက်ဆောင်ပစ္စည်းတွေရှိမယ်။အဲအဲ့လိုမျိုးအခြေအနေမှာကျွန်တော်တို့ကြိုးထုတ်ထားဖို့လိုတယ်။ကြိုးပြီးတော့ကုန်ကျန်းတွေကိုလည်းတစ်လနှစ်လကျွန်တော် order မှာထားဖို့လိုတယ်เนาะဒါမျိုးလေးတွေကိုကျွန်တော် safety stock လို့ခေါ်တယ်နောက်တစ်ခုကကျွန်တော်ဒီ panic buying လူတွေကကျွန်တော်တို့ city mart တို့ shopping mall တို့မှာ
Sadal Gongli ko panic buying land jane wayong way you su zaung dilo be chanaw se yong ni ma le panic buying chi nai ne hou ma chanaw tai bi chi ni sa khu khu phit da do mo le ngwe ye ji bo no di dollar ji di rate di kama ma phit da pi lo chanaw di mi pyet de akha ma maw wa ye mi set maw mo twa di se kamagana lu wa ya no da myo di da ye panic phit ba de da myo di wo le da safety stop phit bu twa chanaw lin myan wa yu su saung wa no ai chain ma wo lut the ma in hand cash ka ne ni me ပြီးတော့ကျွန်တော်ရောင်းထားတဲ့ပတ်စံတွေကလည်းပြန်မဝင်လာဘူးပြီးတော့ဒီငွေက rate ကမြင့်သွားတဲ့အတွက်ဝယ်လို့မရဘူးခက်ခဲရှိတယ်ပြီးတော့ကျွန်တော်တို့ဒီဝယ်ယူခွင့်နေပြီးတဲ့ခါကျလို့ရှိရင်ကိုလက်ထဲမှာနိုင်ငံခြားအနေမှာတဲ့ကုန်ပစ္စည်းဆိုရင်ဒါ foreign currency နဲ့ဝယ်ရတာမျိုးရှိတယ်ဒီလိုခက်ခဲတွေကနေပြီးတော့တန့်သွားတာနော်အဲ့မှာ safety stock breakdown ကဖြစ်သွား safety stock breakdown ဖြစ်ပြီးတော့ကျွန်တော်minimum ကနေပြီးတော့ danger level ကနေ zero level ကိုဖြစ်သွားတာเนาะအဲ့တော့ဒါမျိုးလေးရှိတယ်အခုဒါ safety stock level ဆိုတာအခုအရင်လုံးဝဆိုလို့ရှိရင်ဒါဂျပန်လိုနိုင်ငံမျိုးမှာဆိုရင် safety stock ဆိုတာအရင်တူတော်တာတော့မရှိဘူးသူကဘာလဲဆိုတော့အကုန်လုံးကိုအစဉ်ပြေအောင်လုပ်ထားတယ်เนาะသူကဒီ Toyota ရဲ့နီလန်းစင်မှာ GID just in time ဆိုပြီးတော့ stock levelအော်တူလောင်နဲ့ညီနေရငားရမ်းမှုအများကြီးမလို့ပေါ့ဗျာမြေထင်းရဲ့အတွက်လည်းကြောက်ရမလို့ပျက်စီးဖို့လည်း damage ဖြစ်မှာကိုလည်းပူရမလို့ဒါမျိုးလေးတွေရှိတယ်เนาะအဲ့တော့ဒီမှာကျွန်တော် material ထဲမှာနောက်ထပ် all tied တော့ finished good product အဲ့တော့ဒီ finished good ဆိုတဲ့ဒီအဝါရောင်ကိုရဖို့ဒီအနီရောင်က support လုပ်ရတယ်เนาะအဲ့တော့ finished good ကုန်ကြောရဖို့အတွက်ဒီ jam process ဆိုတာဒီအနီနဲ့အဝါနဲ့ကြားထဲမှာ process ဆိုတာရှိတယ်အဲ့ process လေဖို့အတွက် process မှာဥမာဘာမျိုးရှိမလဲဆိုရင် packing material ရှိမယ်ဒီမှာကျွန်တော်တို့ဒီအစာထိုးရတဲ့ finish good တဲ့မှာတော့မပါတော့ဘူးဒါပေမဲ့အစာထိုးရတဲ့ product ဆိုရှိတယ်เนาะဥမာ glue ပေါ့ဗျာကော်ကတ်ပြီးရတယ်ကော်ကတ်တာဒီ product တွေမဟုတ်ကော်ကတ်ပြီးဒါပြီးလို့ရှိရင်ကျွန်တော်တို့ကုန်သွားတဲ့ကာဗွန်ကြောင်းပေါ့ကာဗွန်ကြောင်းတွေရှိမယ်ဒါမျိုးတွေကဆက်တဲ့မှာထည့်ရတဲ့ material ကိုဆွေးပဲ item စနော်ဒီမှာဒီ item တွေကလည်းကျွန်တော်တို့ရော့သွားလို့မရဒီပစ္စည်းရတယ်အဲ့ဒီဟာကြီးအကုန်လုံးဒီတစ်ခုနဲ့sorry ဒီတစ်ခုနဲ့ကျွန်တော်တို့နော်ဒီမှာပါတဲ့ဒီတစ်ခုနဲ့ဒီတစ်ခုနဲ့နှစ်ခုပေါင်းလိုက်ပြီးတော့မှကျွန်တော်တို့ကဒီပေါင်းလိုက်ပြီးတော့မှဒီဆိုတဲ့ဒီဟာကိုကျွန်တော်တို့က finish good ဆိုတာရတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီ what is a safety stock ဆိုတာဟာလေး definition လေးကိုနည်းနည်းလေးလေ့လာကြအောင်နော်စိတ်ချရသောကုန်ကျစရိတ်လက်ချက် stock ခံမှန်းချက်နဲ့အမှန်တကယ်ဝေလူအားအစဉ်များကြားတွင်ဂျာဂန်အဖြစ်လှုပ်ဆိုင်သည့်ပိုရှင်သောစည်ရင်ပေါ့နော်ကုန်စည်ရင်ကုန်ပစ္စည်းစည်ရင်ကိုပြောချင်တာအော်စိတ်ချရတဲ့အခြေအနေဖြစ်အောင်ပူရှံတော့ကွန်ပစ္စည်းစင်ဖြစ်အောင်ဖန်တီးထားတာနော်ဟိုပြဿနာတက်လာနိုင်တယ် low level မဖြစ်အောင်ကျွန်တော်တို့တောင်းထားတာကိုပြောတာပြီးတော့ company တခုမှမမျောလင့်ထားတော့ဝယ်ယူသူနဲ့ထုတ်လုပ်မှုဝယ်လူအားဖြစ်စီရင်မမျောလင့်ထားတဲ့ကိစ္စ emergency မှာ demand အရန်ကြာလာနော်ရန်ရောင်းကောင်းသွားတဲ့အခြေအနေ good problem လို့ခေါ်တာပေါ့နော် happy problem လို့လည်းခေါ်တယ်ဒီရန်မှာကျွန်တော်တို့စင်ရင်ကိုအပေါ်မူပြီးတော့လုံလောက်သော unit များလက်ထဲတွင်နဲ့ရှိဖို့အတွက်ကျွန်တော်လောင်ထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာပြောထားတာရှိပါတယ်အဲ့ဒါကတော့စိတ်ချသောကုန်ကျစ်လက်ချက် store ဒီကုန်ကျော်ပစ္စည်းများပါဝင်ဒီသာမကပေးသွင်းသူကုန်ပေးသွင်းသူဆိုတာကုန်ကျစ် supplier ပေါ့နော်ပစ္စည်းများပို့ရတွင်လည်းနှောင်းနေခြင်းမှကာကွယ်ရန်ကုန်ကျစ်များကိုအသုံးပြုတယ်ဆိုလိုချင်တာဗျာနော်စားသိပ်မချောဘူးဆိုလိုချင်တာကတော့ဒီပေးသွင်းသူကုန် supplier ကိုယ်တိုင်မှာပဲเนาะကုန်ပစ္စည်းရောက်နေအောင်လမ်းပြီးတော့ order ပေးထားတာကျွန်တော်စင်ရိုက်ထားတာပေါ့เนาะစင်ရိုက်ထားတာကိုဆိုလိုချင်တာဖြစ်ပါတယ်เนาะအဲ့ဒါကို safety stock ကိုမှာတော့ဒီ supplier ကိုစင်ရိုက်ထားပြီးတော့သူ့ကိုလောင်ခိုင်းလှလိုက်တာเนาะအဲ့တော့ကျင်းတီဘောက်ဘယ်လောက်ယူမလဲအဲ့တော့မင်းကနှောင့်နှေးလို့မရဘူးဘာအကြောင်းပြချက်မှမရှိဘူးဆိုတော့ program နဲ့ချိန်ဆက်ပေါ့เนาะဒါမျိုးလေးတွေကိုပြောတာဖြစ်ပါတယ်โอเคအဲ့တော့ဆိုရင်တော့ကျွန်တော်တို့ဒီ
Now to what Imali? Popiana, Combusi Bidu, Combia Sonia, Tomo, Con Ye, Dwellu, Anijin, Santo Gisayamma, Gagoyen, Tobam Candachemia, Galago, Ama Caninetini. A Guaro Dima, Longia Niam Shibu, Dame, Di Sablayao, Lamido Long, Longina, not a rodima Bedanam Del, Gagoyen, no? Con Ye Dwell, Pio Sonari, Jorari, Lilim Rimishion, Candet, Nashia Gala. Ama can get down a bobby. A jazura, not a nuri. A babi, a daria, gonunga, the little who leggy chininess, I know. A diaro chinia, little chininess, I am yai, no java, you know. A demagano, safety stock, so am you are. E gong nanganya when I gong. ကုန်ပစ္စည်းတွေပေါ့เนาะကုန်ကြမ်းတွေမရဘူးဆိုရင်ကျွန်တော်ကုန်ကြော်လဲမထွက်တော့ဘူးအဲ့တော့စားစားရရအနေနဲ့ရှိလာတယ်เนาะဒါမျိုးလေးတွေရှိပါတယ်အခုဒါတော့ဗျာကျွန်တော်ရှင်းပြထားတာတော့ကျွန်တော်တို့ဒီ safety stock เนาะကျွန်တော်တို့ဒီ FNCG production မှာ safety stock ဆိုတာဘာလဲဆိုတော့အခုကျွန်တော်မိတ်ဆက်ရှင်းပြထားတာပဲဖြစ်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်ဒီမှာလည်းကျွန်တော်တို့ဒီ